အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့အချမ်းမြမြ YouTube channel ရာနေပြန်လေလို့ကြိုးစားပါရစေရှင်ပြည်သက်တဲ့အတွက်စိတ်ဝင်စားပွဲအားကောင်းနှဲဇလန်း၄ကိုနေ့စဉ်နေ့တိုင်းမှာတင်ဆက်လို့ပြနေပါရည်ဒီနေ့မှဆိုရင်လဲဆိုင်းဆင်ရမမကြီးရဲ့စုံမီတောက်တဲ့ညဆိုတဲ့ပရာလောကရဲ့ဖျော်ယမှန်ဇလန်းကောင်းတစ်ပုတ်တင်ဆက်သွားမှာဖြစ်ပါရည် ဒီနေ <im> ့ရတင်ဆက်မှုမစတင်ခင်ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါလို့ရှင်။အစ်စ်အစ်စ်တော့ဇာလန်းနေတည်နိုင်သိရှိစေနိုင်မှုအဲ့အတွက်ဘေးနားက notification လေးတစ်ချက်ပါနှိပ်ထားပေးပါရှင်။စတ်တင်ပါတော့မယ်။ကြာတာတော့အတော်ကြာနေပြီ။ကြာစုနှစ်ပေါင်း၈၀နေပါတောင်ရှိချေပြီ။ဒါပေမဲ့ထူးခြားစမ်းကြ။အံ့ဩပွေကောင်းနေအဲ့ဒီဖြစ်ရဆန်းဟာဒေတာကန်နေအဲ့အတွက်မမိနိုင်တဲ့ဖြစ်ရဆန်းမှုလို့ ပြုံးစမတ်တွင်ရဲ့တော့ဂမ်ဘီယာနဲ့ဘယ်ဖြစ်ရဆမ်းမေအချိန်ကာလအားဖြင့်1952ခုနှစ်ဦးအောင်နိုင်ဟာကလတန်းရွာကလေးတို့အစိုးရစစ်မှုလေယာဉ်ဒုဦးစီးမှုအဖြစ်ခန့်အပ်ဆင်းလွတ်ခြင်းခံရပြီးတော့ပင်လေပြင်ဝေးလံခေါင်းတည်တော့အဲ့ဒီနေရာလေးကိုရောက်ရှိလာရသူဖြစ်တယ်။ကလတန်းရွာကလေးရဲ့အနောက်တောင်ဘက်မှာဘင်္ဂလားပင်လေအုပ်ကြီးရှိတယ် ကောင်းရင်းနည်းမြအငူစုံတောင်ပေါ်မှာမိပြတဲ့ကြေးရလဲရှိတယ်။ကလာတန်းစုတိအတိုင်းအိန္ဒိယနိုင်ငံတောင်ပိုင်းမှာအိန္ဒိယအနှွဲဝင်ကလာရီစူပောင်းနေထိုင်ကြတဲ့ရွာဖြစ်တယ်။အများအားဖြင့်ရိုးရာတလေးထုံးစံအတိုင်းနကူးကွေသူတွေဖြစ်တယ်။တောင်မြေရွာဖြစ်လို့အမဲလိုက်သူတွေရှိတယ်။ပင်လေနဲ့ထိဆက်နေလို့ပင်လေပြင်းထွက်ပြီးငားဖန်ကြတဲ့တန်ငားတွေဟာအများစုဖြစ်တယ်။ ပြည်ထ iasa ကိုလိုနီနယ်ချက်ခေတ်ကလေးကအ <li> အထဖြစ်တဲ့အစိုးရအရာရှိဆိုရင်အလွန်အမင်းအကြောက်ရွံ့ရူတည်ကြသူတွေဖြစ်တယ်။အထူးသဖြင့်တနက်ကိုတိမ်မင်းလိုကြောက်ကြတယ်။ကလတန်းရွာနာမှာခြားသောစီမံကိန်းကိုကလတန်းစီမံကိန်းလိုလဲခေါ်တယ်။အဲ့ဒီကလတန်းစီမံကိန်းမှာအလုတ်သမားပေါင်း100ကျော်ရှိတယ်။အလုတ်သမားတွေဟာပင်လေကရရှိတဲ့ငအားတွေဟူတာဟင်းလျာအဖြစ်နေ့စဉ်စားနေရတာကြောင့် စေဘဲငန်းတွေကိုရရင်ရသလိုမွေးမြူလိရှိကြរីဥအောင်နိုင်ကိုအရှက်တိောက်မို့အလုတမားကြီးငယ်မယွီဆရာလူပင်ခေါ်ကြတယ်ဥအောင်နိုင်ကလည်းမိမိကအရှက်တိောက်ပဲဆိုပြီးအလုတမားတွေအပေါ်တင်းကြပ်တာမျိုးမရှိသူ့နေရာနဲ့နေသည်အဲ့ဒီအချိန်ကအရှက်တွေရဲ့လုံကြုံရဲ့အတော့အစိုးရကအဆောင်အကြက်တွေထားပေးတယ် ဒါကြောင့်ဥအောင်နိုင်ရဲ့အင်းဒီမှလည်းလုံချုံွေးနှစ်ဥအမည်ရှိတယ်။ဥအောင်နိုင်တို့လိုအရာရှိတွေကဘိုးတဲပေါ်မှာနေကြရပြီးတော့အလုတ်တမအများစုကတော့မိပြတိုင်းကြီးတဲမှာနေကြတယ်။အချို့ကမိပြတိုင်းအင်းအနာတဲတန်းရှိစောက်ပြီးတော့နေကြတယ်။ဥအောင်နိုင်ကစကားပြောပြတဲ့မှန်နဲ့ထရင်ဘသူကမှမကြောက်တတ်သောစိတ်တတ်ရှိတယ်။တညဥအောင်နိုင်ရဲ့ကိုမျိုးအောင်တို့ဆရာတပည့်တွေအလုတ်ကိစ္စတိုင်ပင်ဆွေးနွေးရင် လှိုသိန်းနံလက်ဖျောက်လေးခတ်ထားတဲ့ရင်းွေချမ်းလေးတောက်လိုက်စီရွှေးရွှေးစန်းထားတဲ့ငချောက်ဖုတ်လေးမြီးလိုက်နဲ့အချိန်ကုံမန်းမတိကုံသွားတယ်ကဲကိုမြင့်အောင်ကြီးမနဲ့ပြန်အလုတ်စင်းရအောင်မဆိုတော့အိတ်ကြအောင်ဆို၁၇နှစ်ကြီးလဲခွဲပြီကိုမြင့်အောင်ကဥအောင်နိုင်ရဲ့လက်ထောက်ကြီးကြပ်ရမှုတစ်ယောက်ခဏလေးနေပါအောင်စရာရဲ့စီအောင်သူဆက်နာလေးတွေပြချင်လို့ခမရစကားကအစမ်းမလာစမ်းဆိုဒီညာကလောက်ွေညာလေး ဟိုးမှာမြင်နေရတဲ့လက်ပံမင်းကြီးဘော်ကိုဆက်နှစ်နာရီထိုးတာနဲ့မိစိန်လုံကြီးတက်လာမိမယ်အဲ့ဒါဆီယားကိုပြချင်းလို့မှန်ပါတယ်ဥအောင်နိုင်တို့နေသော보င်းနဲ့မနှီးမဝဲမှာလက်ပံမင်းကြီးတစ်ပင်ရှိတယ်။အဲ့ဒီလက်ပံမင်းကြီးမှာအလွန်ကြီးမားတဲ့တက်တန်းရင်အပင်ကြီးပဲဖြစ်တယ်။ကိုမြင့်အောင်ပြောသလိုပင်ဆက်နှစ်နာရီထိုးပြတာနဲ့တပြိုင်တည်းလက်ပံမင်းကြီးဆီကတရွေ့ရွေ့တက်လာတဲ့မိစိန်လုံကြီးကိုလှမ်းမြင်လိုက်ကြရတယ်။ အဲ့ဒီမိစိန်လုံးကြီးဟာအဝေးကမြင်ရတာကိုပင်စိတ်ပြောင်းနေတယ်။အဲ့ဒီမိစိန်လုံးကဘာလဲကိုမြင့်အောင်ဒါဆုံးတောက်စားတာလို့ခေါ်ရစီယာရဲ့ဆီဟာခုမှမြင်ဘူးတာကျွန်တော်တို့ကလာပြညရောလောက်ခွေညနေပါမြင်နေရတာဆိုတော့ရိုးနေပြီးဟာကိုမြင့်အောင်ရကြည်လေပြောအောင်အဲ့ဒီလက်ပံမင်းသားမှရှိတဲ့ရွာကကလရန်းကွာကလရန်းဖြစ်နေတာပဲပြောပါကွာကိုမြင့်အောင်စကားကိုကိုအောင်နိုင်လက်မခံနိုင် ကလာရန်တို့ကလာရန်ပေါ်ဆရာယေရွာတရွာတဲမယ်ဆိုရင်စုံရှိမှတဲလို့ရတယ်လို့ရှေးလူကြီးတွေပြောကြတာဆရာကြားဘူးမှာပါပြီးတော့ကလာရီမှာလဲမှုဆရာတို့စုံလို့ရှိတတ်ကြတာပဲဆရာအေးကြားတော့ကြားဘူးတယ်ဒါပေမဲ့အဲ့ဒီလိုစုံတွေကဝေတွေရှိတယ်ဆိုတာတုပ်မယုံဘူးလက်လည်းမခံဘူးအရင်ကမယုံခဲ့ရင်လဲခုယုံလိုက်တော့ဆရာယေစုံမျိုးကဝေမျိုးဆိုတာအမျိုးပေါင်း90ကျော်တောင်ရှိတာဥပမာ ချီစာစုံတို့လူကိုတေးအောင်ပြူစားတဲ့ဥရှောက်စုံတို့ဆိုတာလက်တွေ့တကယ်ရှိတယ်ဆရာဒါဆိုဒီမီစင်းလုံးကရောဒီမီစင်းလုံးကချီစာစုံပဲဖြစ်ရမယ်သူ့ကိုစုခတ်နဲ့အုပ်ဖန်းရင်ခိုင်းချင်啊ခိုင်းလို့ရတယ်ဆရာကိုမြင့်အောင်စကားစုံရင်မဟုတ်ဘူးဒါဆိုကျုပ်ကိုတတ်တည်ပြတဲ့အနေနဲ့နောက်လာပြချင်ရင်လက်ပံမင်းစီကျုပ်တို့နဲ့ရောက်သွားချင်ရအောင်ကိုမြင့်အောင်ပြပြတည်းလဲဖြစ်သွားတယ်ဟဲ့တွေဟန်တွေနဲ့ပြောနေရမှာ ဦးအောင်နိုင်တကယ်သွားမယ်လေပျော်ရွှင်ကြောက်သွားတယ်။ဟာမသွားပါနဲ့ဆရာရဲ့အဝေးကမြင်ရရင်ပဲကျိနဲ့ပါဟဲဟဲကျွန်တော်ကကြောက်တတ်တယ်ဆရာကရောသွားကြည့်ပြီးတော့မဟုတ်မှလည်းခမည်းတော်ပြောတော့ဆုံးတောက်စားနေတဲ့မီးစိန်လုံးကိုစူးခက်နဲ့အုပ်ဖန်းရင်ခိုင်းချင်啊ခိုင်းလို့ရတယ်ဆိုကြောက်လဲမီးစိန်လုံးကြီးကိုစူးခက်နဲ့လက်တွေသွားအုပ်ကြည့်မယ်ပြီးရင်ခိုင်းချင်啊ခိုင်းမယ်ဆရာ့ကိုပြောမိတာမှားပြီထင်တယ်မမှားပါဘူးဗျကြောက်လဲမကြောက်နဲ့ ကျို့တယောက်လုံးပါမဲအဥ္စာခမးသာစူးကတ်ကြီးကြီးရှာထားကဲကဲအိမ်အရဝင်နောက်ကြနေပြီသွားအိတ်ချီတော့ဦးအောင်နိုင်ကပြုံးရင်ပြောတယ်လို့လုတ်တတ်တာကိုကိုမြင့်အောင်တိထားတယ်နှစ်ယောက်သေးတော့မသွားနိုင်နောက်ထပ်အဖို့နှစ်ယောက်လောက်တော့ခေါ်ပေးရအောင်မေအေးသေးစူးကတ်ကရှာထားရသေးတယ်နာပြညရောက်တော့ကိုမြင့်အောင်အလုတမားတွေထဲမှာလူငင်းအားကောင်းမောင်းတန်နှစ်ယောက်ဖြစ်တယ်မောင်အေးနဲ့ညိုကြီးကိုဘိုးထဲမှာခေါ်ထားတယ် မောင်အေးနဲ့ညိုကြီးကမကြောက်အောင်ရင်းစည်းတင်လာတယ်။ဆရာကျွန်တော်အင်းအားနှစ်ယောက်ထပ်ဖြည့်လိုက်မယ်။ဦးအောင်နိုင်မောင်အေးနဲ့ညိုကြီးကိုကြိတ်လိုက်ပြီးတော့အွဋ်အကြုံရတာပေါ့ကွာ။မင်းခေါ်ခြင်းခေါ်ခဲ့လေ။အဲ့ဒီလိုနဲ့နေလုံကြီးကွယ်သွားတာနဲ့တပြိုင်နက်လာမင်းကြီးရဲ့အလင်းရောင်ကချင်းနီးဝင်းရောက်လာတယ်။လာပြညာမို့လက်ပံမင်းကြီးကိုထင်းထင်းရှားရှားမြင်နေရတယ်။ဆွေးဆွေးငင်ငင်ဥလိုက်တဲ့ခွေးหูတန်တွေတစ်ချက်တစ်ချက်ထွက်ပေါ်လာတယ်။ စနေနာကြီးတန်ကြောင်းခောက်ပြတာနဲ့လက်ပံမင်းကြီးစီတို့တရွေ့ရွေ့တက်လာသောမိစိန်လုံးကြီးကိုဥအောင်နိုင်တို့ဆီအတဘဲ့တွေမြင်တွေ့လိုက်ကြရတယ်။ဥအောင်နိုင်မိစိန်လုံးကြီးကိုမြင်တာနဲ့ချက်ချင်းလက်ပံမင်းစီတို့တုတ်ချီတင်တော်ရင်ကိုမြအောင်တို့သုံးဦးလည်းနောက်ကနေထ ắt ချက်မကွာလိုက်ပါကြတယ်။လက်ပံမင်းကြီးနာရောက်တော့ဥအောင်နိုင်မိစိန်လုံးကြီးကိုလိုက်ရှာတယ်။လက်ပံမင်းတပတ်လည်းပတ်ရှာတာတောင်ဘာအရေးအယောင်မှမတွေ့ပျောက်ချင်းမလပျောက်သွားတယ်။ ခုနကမှမြင်သေးတယ်ဘယ်ရောက်သွားလဲကိုမြင့်အောင်မောင်အေးညူကြီးရောတီချရှာစန်းကွာကိုမြင့်အောင်တို့လေဥအောင်နိုင်မြင်လိုက်ရပြီးမှရှာမတွေ့တော့စိတ်တဲမှမခံချိမခံသာဖြစ်သွားတယ်ကိုမြင့်အောင်တို့လေစူးကက်ကြီးတခိုင်းခိုင်းနဲ့လိုက်ရှာကလက်ပံမင်တပတ်သာပြေးသွားတယ်မီးလုံးဆိုလို့ပိုးစုံကျူလေးလောက်တောင်မှမမြင်ကြရဥအောင်နိုင်မကျေနပ်နိုင်၍အထက်ထက်အခါခါရှာရီ ตุตะเป่တွေလဲသူ့လိုဘင်ရှားကြတယ်ဆရာကျွန်တော်တို့ရှားတာလဲမတွေ့ဘူးအေးငါရှားတာလဲမတွေ့ဘူးငါ့ကိုကြောက်လို့နေမှာအရေးအယောင်တောင်မတွေ့ရတော့ဘူးတပွဲတလန်းထပ်တွေ့ခြင်းသေးတယ်ကွာမတွေ့တာပဲကောင်းပါတယ်ဆရာရေကိုမြောင်ကတော့မတွေ့တာဘူးဘင်ဝမ်းတာနေတယ်တွေ့များတွေ့ရင်လက်ပြလွင်သွားมาเตจาတယ်ဦးအောင်နိုင်ကတော့မတွေ့ဘဲလက်ပြလာရတာကိုမကြိမ့်က်နောက်ပိုင်းมาတော့ လာပြေလာကိုင်ညွေရောက်တိုင်းလက်ပံမင်းကြီးစီကမိစိန်လုံးကြီးဟာနောက်ထပ်ပေါ်ထွက်လာခြင်းမရှိတော့ဘူးအလုတ်သေးမှစိတ်နှစ်ထားရတာကြောက်ဥုံောင်းနိုင်လေးမိစိန်လုံးအကြောင်းမိသွားတယ်ဥုံောင်းနိုင်ယောက်ကလေးကငါးဟင်းတက်လေးငါးချောင်းဟင်းတက်လေးစားနေရတာမို့ကြာတော့ညင်းငွေလာတယ်ဒါကြောင့်အလဲအပြောင်းလေးဖြစ်အောင်ဟင်းစားရှာ၍ကလဒန်းရွာလေးတို့လုံခြုံရေးနှစ်ယောက်နဲ့အတူထွက်လာခဲ့ကြတယ်ရွာရဲ့ဝန်းဝင်းချင်း ကလတန်းရွာသားတို့ကိုးခွေတဲ့နတ်ယောက်ကြီးကိုတွေ့လိုက်ရတယ်။အဲ့ဒီနတ်ယောက်ကြီးကိုဥုံအောင်နိုင်မျက်စိနဲ့မတွေ့။ဒါကြောင့်ရွာထိတ်မှနတ်ယောက်ကြီးကိုရွှေခိုင်းလိုက်တယ်။ဒါအိုကလတန်းရွာသားတွေမချိနဲ့မချိနဲ့တော့လေဥုံအောင်နိုင်ကိုအရှက်တရောက်မှမပြောဝော်ဘူး။ဒါပေမဲ့မချိနဲ့ချောင်းအမှုအရာတွေကမျက်နာပေါ်မှာတိတိတသားသားကြီးပေါ်လွင်နေတယ်။အဲ့ဒီခက်ကအရှက်ရှိဆိုရင်ကျုပ်နေရတဲ့ ယူရိုကရတ်ခစ်ဖြစ်နေ၍မပြောရဲကြ။ဦးအောင်နိုင်ကလတန်းရွာသားတွေပဲလှည့်ပြီးတော့ကျုပ်ကကျက်တကောင်တော့ရှားပီးစက်မှာအလက်ကားတောင်းတာမဟုတ်ဘူးနော်။ပတ်စံနေဝေးမှာရွာထဲမှာကျက်လဲမရှိဘူး။ရှိရင်ရှားမပီးနိုင်ဘူး။ရွာသားတယောက်ကထပြီးတော့မချိနဲ့တဲ့လေတံနဲ့ပြန်ပြောတယ်။ဦးအောင်နိုင်ဒေါသဖြစ်သွားပြီးဘောင်းမီအိတ်ကတ်တဲမှာအသည့်ဆောင်ထားသောငလိပ်ကြောက်ဆူးခွေကိုထုတ်လိုက်တယ်။ဦးအောင်နိုင်ဒဲသွာသွာ ငလိကြောက်ဆူးကိုအမင်းဆောင်ထားတတ်တယ်။ငလိကြောက်နဲ့ရိုက်လိုက်ရင်လူကိုရစ်ဆွေးတယ်လို့ဖြစ်ပြီးတော့အပြားပိုင်းမှာပါတဲ့စူးလေးတွေကအသားသေးကိုပင်ဖောက်ထွက်သွားနိုင်တယ်။ငလိကြောက်ကိုမြင်တော့ကလရန်းရွာသားတွေလန့်ကုန်တယ်။ရွာသားတစ်ယောက်ချက်တကောင်ယူလာပေးတယ်။ဒီမှာပက်ဆန်ချက်ကိုတခါတည်းချက်ပေးပါ။ဦးအောင်နိုင်တလက်ဆားနဲ့ခိုင်းနေကြောက်တော့မအားဘူး။ဒါကြောင့်ချက်မပေးနိုင်ဘူး။ ခင်ဗျားစားချင်နေဆိုရင်ရွာလေကဥထုံးလူနဲ့ဒေါ်ကြုံတို့အိမ်ကိုတွားချက်ခိုင်းဥအောင်နိုင်ကလည်းခက်ပြက်ပြက်အရာရှိဆိုသောစိတ်ကဘဝင်လေဟက်နေသီမို့သူတို့လေးတဲ့အတိုင်းဆက်ဆံနေရတယ်လမ်းသာညှွန်လိုက်ဥအောင်နိုင်တို့ကိုရွာသားတစ်ယောက်ကလိုက်ပို့တယ်ဖြုတ်ဥထုံးလူဒီမှာဧည့်သည်ပါတယ်ဖြုတ်အတားညိုညူအရက်ထုံတော်မောင်းမောင်းတဲ့လူကြီးတအူအိမ်လေးတွေကနေထွက်လာတယ်အိမ်လေးလိုသားဆိုရတာ ခနောနီခနောနဲ့တဲတာတာအင်းကလေးပါဘာကိစ္စရှိလို့လဲတရားဆရာကြီးကစက်သားဆားကျင်လို့တဲ့အဲ့ဟာခမ ्यास ချက်ပေးလိုက်အောင်လိုက်ပို့တဲ့ယွာသားကဥထုံးလူလက်သေးကိုစက်တကောင်ထဲ့ပေးပြီးတော့ပြန်သွားတယ်ဥအုံနိုင်ဥထုံးလူကိုစီစီဆက်ဆက်ကြည့်ပြီးတော့စူးစမ်းနေတသိက်ကုထုံးလူခမ ्यास ကလာနဲ့မတူတယ်လို့ပဲဥအုံနိုင်စိတ်ထင်းရှိတာကိုပြောချလိုက်တယ်မတူဆိုဆရာရဲ့ ကျွန်တော်တို့လေမရကဗမာတိုင်းရင်သားတွေပေါ့ဗျဒီကရတန်းရွာထဲမှာဗမာတိုင်းရင်သားအိဆိုလို့ကျုပ်တို့၄၅အိမ်မင်းရှိတာမတက်ကြီးပြောနေရတာအားနာစရာကြီးအိမ်မေါ်တက်ပါအောင်စရာဥထုံးလူခေါ်ရနဲ့ဥအောင်နိုင်တို့၃ရောက်အိမ်မေါ်တက်လိုက်ကြတယ်အိမ်မေါ်ရောက်တော့စဲမြင်ပေါ်ငုတ်တုတ်ထိုင်ကစေးလိတောက်နေသောမိမာကြီးတစ်ယောက်ကိုတွေ့လိုက်ရတယ်ဥအောင်နိုင်အဲ့ဒီမိမာကြီးကိုစေ့စေ့ကြည့်လိုက်တယ်ဇပင်းကဖားရချထားတယ် မြေလုံးကပြူးပြူးသွားခေါခေါကအစွဲတွေထွက်နေသလိုပင်ပုံမြင်နေတာဆုံးမကြီးလားအောင်းမေးရတယ်အဲ့ဒီမိမကြီးကတော့သူ့စေးလိတ်ကိုတောင်းပြင်းတောင်းလိုက်ရဥအောင်နိုင်นูကိုခယုမဆိုင်ဆရာ तू ကကျွန်တော်မိမဒေါ်ကြယုံလို့ခေါ်တယ်ကိုထုံးလူသူ့အမျိုးသမီးနဲ့မိတ်ဆက်ပေးတယ်ဆရာကျွန်တော်စက်သားဟင်းချက်ခိုင်းမယ်ဆိုရင်အသိနဲ့အမြစ်ကိုကျွန်တော်မိမအတော့ထားပေးရလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မိမကဆုံးမမို့လို့ပါ စရတို့လက်ပံမင်းနာမတွေ့တဲ့မီးလုံးကကျွန်တော်မိမ့်မှာပါပဲဥောင်းနိုင်မခန့်ကြီးမခန့်တာဖြစ်သွားတယ်ဒီမှာကုထုံးလူခမ ्या စင်းစင်စာစာပြောပါကြက်တကောင်မှာအကောင်းဆုံးကအသေးအမြက်ပြအကောင်းဆုံးကိုတော့ကြုံမပြနိုင်ဘူးဗျခမ ्या မိမ့်မှာပါတာစုံမမကားလို့ကဝေမပဲဖြစ်ဖြစ်ကြောက်ကြူမဆိုင်ဘူးစားခြင်းအသေးအမြက်တော့မရဘူးခြီထောက်နေခေါင်းမဲရမယ်ကဲကုထုံးလူကြောက်အချိန်သိမ့်မရဘူးမျက်မြန်ချက်ပြီးတော့ ကျောက်တို့အိမ်ပေါဝါမှာပဲထိုင်စောင့်နေမယ်။ဦးအောင်နိုင်စုံးမကြီးဒေါ်ကြုံရှိမှပင်ပေါ်တင်ပြောလိုက်တယ်။ဦးအောင်နိုင်ဘာပြောပြောစုံးမကြီးကငဲ့ရွေပေမကျိ။အိမ်ပေါဝါနာရောက်တော့ဦးအောင်နိုင်နဲ့ပါလာတဲ့လုံချုံကြီးနှစ်ယောက်ချွေးသီးတွေပင်ထွက်နေတယ်။ဆရာတတ္တိရှိလိုက်တာ။ကျွန်တော်တို့ကဘဲအချင်းဘာလုပ်မလဲဆိုပြီးတော့ကြောက်နေတာ။မင်းတို့ကတနက်တွေပါရဲသားနဲ့ကြောက်နေရလား။ကြောက်သေးတော့ဘဲဟုတ်မလဲဆရာရဲ့။သူ့မိမစုံးမပါလို့ဖွင့်ပြောတော့လန့်သွားတာပေါ့။ လာမင်းနေငါးဓာရီအယုံအကြီးမရှိဘူးဥုံဟုန်ညစ်တားဟင်းနေကိုလေဥထွန်းလူအိမ်မချိုင်းငါးပြီတော့ထဲလာလိုက်တေးတယ်ချိုင်းငါးသုံးစင်းချိုင်းဟင်းနေမှာအသေးအမြေပာမပာဆက်လိုက်တယ်ဂျီစုဘဲကိုထွန်းလူကျုပ်တို့ကိုခွင့်ပြုပါအောင်အော်ဆရာတတိရော်ထားပါညစ်တားချိုင်းကိုတကောင်းကြော်တာနေကျွန်တော်မိမလာယူပါလိတ်မယ်ကိုထွန်းလူကျုပ်ကိုချက်နေတာတော့မဟုတ်ပါဘူးနော် ၆တိုင်းကြောက်တိတ်တဲ့လူတွေတဲမှာကြုံမပါဘူးတတိရှင်လာယူလိုက်ကြုံမစားပဲထားလိုက်မယ်ကြုံကလည်းတပွဲတလန်း widetilde ကျင်မာသေးတယ်ဥအောင်နိုင်ပြောเสียရှိတာကိုဖြွေနှွေမနေပဲတိတ်တိတ်ပင်ပြောချလိုက်တယ်အဲ့ဒီအချိန်တစ်ချိန်လုံးတိတ်တိတ်ဆိတ်ဆိတ်နဲ့စေးလေကြီး phosphory တော့ဒေါ်ကြုံကဒီမှာကောင်းလေမင်းဟာမင်းအရှက်ကြီးပဲဖြစ်ဖြစ်ဘာကြီးပဲဖြစ်ဖြစ်ပေါ့ကွယ်မင်းအတော်ငယ်သေးတာပဲအသက်ကိုပြောတာမဟုတ်ဘူးနော် မင်းအွဲ့အကျုံနဲ့အမှုအကျင့်တွေကိုမြင်ပြီးတော့ပြောတာကြွဲ့လူတွေမှာသူ့ယုံကြည်ချက်နဲ့သူကိုးကွယ်အားထားမှုနဲ့သူရှိကြတယ်ကြွဲ့အဲ့ဒီယုံကြည်မှုကိုးကွယ်အားထားမှုတွေကိုမင်းအသက်ရှည်ရှည်နေပြီးတော့တာဝင်ထန်းဆောင်သွားခြင်းနဲ့ဆိုရင်နှောက်ရက်ဖြက်စီးခြင်းမပြုတ်ပါနဲ့ကြွဲ့စုံမကြီးလို့သူ့ယောက်ျားဦးထုံးလူကပေါ်ပေါ်ထင်ထင်ပြောခဲ့တော့ဒေါ်ကြာယုံကြည်ဟာအရှက်ဖြစ်ကားစဥအောင်နိုင်ရဲစကားပြောဟန်တွေကိုတော့တာမထာဘဲ ခဲအေးအေးပင်တုံပြန်လိုက်ပြီးတော့ဥုံအောင်နိုင်တကယ်ပင်စုံးမကြီးမှဟောက်ပါလီစားလို့ဒေါ်ကြယုံကြီးအားတန်တရဝင်သွားရပြန်네ဒါပေမဲ့ဒေါ်ကြယုံကြီးပြောသလိုအရွေးကလည်းငဲသေးတော့ထူးဆန်းနေဆိုရင်စမ်းသက်ကြည့်ခြင်းရဲ့ဇယိုက်ကလွှမ်မှုထားတယ်အเจ้าအယုံမရှိခဲ့ညနေစာစားချိန်ရောက်တော့ဥုံအောင်နိုင်စက်သားဟင်းကိုချက်ထားလိုက်ပြီးတော့တပည့်တွေလာပို့တဲ့စိတ်သားဟင်းနဲ့ထမင်းစားလိုက်တယ် ဤလေကကြုံတွေ့ခဲ့ရတဲ့သုံးမကြီးဒေါ်ကြယုံအကြောင်းကိုကိုမြင့်အောင် ਨੇ ရုံချီရသောတပည့်အချို့ကိုပြောပြထားတယ်။ဒီညသုံးမဖမ်းမှာမို့လူအင်အားလဲတိုးထားတယ်။ညဘက်စောစောစီးစီးအိပ်ဖို့ပြင်တော့ဥုံအောင်နဲ့ကြက်သားဟင်းချိုင်းကိုယူပြီးမိမိအိပ်တဲ့ကုတင်ရဲ့ခေါင်းရင်းဘက်တံခိုင်းမှာဂျိနန်ကျိုးတွေနဲ့အထက်ထိုင်ရှစ်ပတ်ပြီးဂျိုင်းနဲ့တံခိုင်းကိုတွဲချီသလိုလှုပ်ထားလိုက်တယ်။ဂျိုင်းကိုဆောင်ဆွဲဖြုတ်ကြည့်တယ်။ဂျိုင်းကတံခိုင်းနဲ့တွဲချီထားသလိုလှုပ်ထားတာမို့ တော်ရုံဖြုတ်မရဥအောင်နိုင်စိတ်တိုင်းကျဖြစ်သွားပြီဆိုမှအိတ်ဖို့ပြင်းနေညဘက်အိတ်ရင်ဥအောင်နိုင်ကကတိမော်မအိတ်ပြီးတော့တပဲ့တွေကကျမ်းမြေမဖြာခင်းပြီးတော့အိတ်ကြတယ်လူအင်အားတိုးထားတော့လေအလုတ်ပင်မှန်းတာကြောင့်အလုတ်သမားတွေတခုခုတခေါခေါအိတ်မောကြကုန်တယ်ဥအောင်နိုင်ကတော့မအိတ်နိုင်တိုင်ကက်နာရီကြီးစီတို့မျက်လုံးကရောက်နေတယ်ဆတနေထိုးပြီးအချိန်သိမ့်မလို့တော့ကိုမြင့်အောင်ကိုလှမ်းကြည့်လိုက်တယ်ကိုမြင့်အောင်လည်းမအိတ်သေး ကိုအောင်နိုင်နဲ့တွေ့ပြီးမှကိုမြင့်အောင်တက်တိတွေရှိလာသည်။ဆရာဦးအောင်နိုင်ကိုစုံမဖမ်းဖို့ကူညီချင်တဲ့တိုင်းကနားကြီးမှဆန္နနာရီထోထံကိုကြားလိုက်ရတာနဲ့တပြိုင်နက်လှေကားမှာတစုံတအူတက်လာတဲ့ခြေတံကိုဦးအောင်နိုင်ရောကိုမြင့်အောင်ပါကြားလိုက်ရတယ်။တယောက်ယောက်အပေါ်ပါသွားပြီးတော့ပြန်လာတာလား။ဒါမှမဟုတ်တခိုးလား။ဒါမှမဟုတ်စုံမကြီးတော့ကြာယုံလား။ဝေကွဲမရဖြစ်နေစဉ်ခြေတံဟာလှေကားထိပ်နားမှာပဲပျောက်သွားတယ်။ ဦးအောင်နိုင်ငလေးကြောက်ဆူးခွေကိုအနားမှာထားလိုက်တယ်။ကိုမြင့်အောင်ကနှစ်တလက်မှတက်သားချောင်းကြီးကိုယူပြီးတော့ခြေရင်းနားမှာထောင်းလိုက်တယ်။ကြောက်တတ်တဲ့တပည့်ကြီးကအခုလိုဆိုတော့လေအားကိုးရတာ။ဦးအောင်နိုင်နောက်ထပ်ပေါ်လာမဲ့အတန်ကိုနားဆွေးနေစီ။မိမိခြုံဆောင်ပေါ်သို့အကောင်တကောင်တက်လာသလိုခံစားလိုက်ရတယ်။ဦးအောင်နိုင်သတိအနည်းအထားနဲ့စောင့်နေလိုက်တယ်။ခြေထောက်နားဆပီးတရွေ့ရွေ့တက်တက်လာသည့်အကောင်ကဓာတ်ပေါ်အရောက်မှ ဦးအောင်နိုင်ခေါင်းထောင်ကြိလိုက်တယ်အာလာလာလာတတတ်နေတကောတခါမှမမြင်ဘူးတဲ့ဧရာမကင်းချီများကြီးဆောင်းကိုအမြခွာချပြလိုက်တယ်ခွာချလိုက်တဲ့ဆောင်းကအလौတမားတွေထန်ကြသွားတော့အလုံးဝေယုံးတုံးကားဖြစ်ကုန်နေဘိုင်းလေဘိုင်းလေစရာကင်းချီများကြီးกว่าကင်းချီများကြီးခြกว่าခြခြဘဲမလဲဘဲမလဲအလौတမားတွေအခန်းထဲပိတ်ဆိတ်တိုက်လိုက်ရှာကြတယ် မတွေ့ဘူးဆရာဟောက်ရဲ့လာကွာတိချရှာစမ်းမအောင်အကောင်ညအကြီးကြီးပဲဥ္စာလုံးပတ်တောင်ငလမလောက်ရှိတဲ့ဥ္စာတွေ့လိုက်ရင်တော့တစ်ချက်เทပဲငါတတ်တတ်နေတကူတောက်ပထမဆုံးမြင်ဘူးတာပဲဒါအများဆရာရဲ့ထရိုက်ပြည့်ရောပေါ့အောက်ကိုခါချလိုက်တော့ရှာလို့တောင်မတွေ့တော့ဘူးမို့လားအေးငါလည်းရုတ်တရက်ဆိုတော့ငလေးကြောက်တောင်ကင်ချိန်မရလိုက်ဘူးกินခြေများကိုဘလို့ရှာရှာမတွေ့တော့ ဒါပေမဲ့ဥောင်းနိုင်ခောင်းရင်းမှာဂျီနန်ညိုအထက်ထက်ခြီးပြီးချိတ်ထားတဲ့စက်သားကြိုင်ကြီးကတော့ပျောက်ချီးမလှပျောက်သွားခဲ့လေတော့ရှင်ယာရှင်ယာကြိုင်ကြီးမရှိတော့ဘူးဂင်းချီမြောင်ကိုရှာဖို့အာယုံရောက်နေတော့တပိန်ဖြစ်တဲ့ကိုမြင့်အောင်ရဲ့အတန်းကြောင့်ဥောင်းနိုင်ဟာသူ့ရဲ့စက်သားဟင်းထိတ်ထားတဲ့တန်ကြိုင်ဆွဲထားရပတ်တို့လှမ်းကြည့်လိုက်တယ်။တကယ်ပဲစက်သားဟင်းထိတ်ထားတဲ့တန်ကြိုင်မှာရှိမနေ သူအခိုင်အမာချိထုတ်ထားသောဂျင်းနန်းကျိုးကကြံ့ရင့်ခဲ့တယ်။ဥုံအောင်နိုင်ဟာဥထွန့်လူရဲ့မိမဆိုသောစုံးမကြီးဒေါ်ကြယုံရဲ့အယုတ်စူးစူးမျက်နှာကြီးကိုကွက်၍မြင်ယောင်နေမိတော့တယ်။ပြီးတော့စုံးမကြီးဒေါ်ကြယုံပြောလိုက်တဲ့စကားတွေကိုနားထဲမှာအတိုင်းသားပြန်၍ကြားယောင်နေမိတယ်။ဒီမှာကောင်လေးမင်းဟာမင်းအရှက်ကြီးပဲဖြစ်ဖြစ်ဘာကြီးပဲဖြစ်ဖြစ်ပေါ့ကွ။မင်းဟာအတော်ငယ်သေးတာပဲ။အသက်ကိုပြောတာမဟုတ်ဘူးနော်။မင်းရဲ့အတွေ့အကြုံနဲ့ မင်းရဲ့အတွေ့အကြုံနဲ့အမူးအချိတွေကိုမြင်ပြီးတော့ပြောတာကွလူတွေမှတူယုံကြည်ချက်နဲ့သူ၊သူကိုယ်ကိုယ်အားထားမှုနဲ့သူရှိကြတယ်ကွအဲ့ဒီယုံကြည်မှုကိုကိုယ်ကိုယ်အားထားမှုတွေကိုမင်းအသက်ရှိရှိနေပြီးတော့တာဝီထမ်းဆောင်သွားခြင်းနဲ့ဆိုရင်နှောက်ရက်ဖြစ်စည်းခြင်းမပြုတ်ပါနဲ့ကွအဲ့ဒီစကားကိုကြားရအောင်ပြီးနောက်တယူတန်စိတ်ကြီးမားနေတော့ဥအောင်နိုင်ဟာသူရှုံးသွားပြီးဖြစ်ကြောင်းနားလေလက်ခံလိုက်တယ်ဒါပေမဲ့ လက်တွေသမားဖြစ်တဲ့ဥအောင်နိုင်ဟာနောက်တနေ့မှလုံကြုံရေးနှစ်ယောက်နဲ့အတူလူရင်ဥမြင့်အောင်ကိုခေါ်ပြီးကလတန်းရွာဘက်သို့ထွက်လာခဲ့ပြန်တယ်။ကလာရီနေသောရွာအုပ်ထိပ်မှယမန်နီကသူစွန့်ပြစ်ခဲ့သောအယုတ်ဆူးဆူးနှဲ့ယောက်ကြီးပြန်ရောက်နေတာကိုတွေ့ခဲ့ရတယ်။ဒါပေမဲ့သူဟာရွာသားတွေကိုစွန့်ပြစ်ခိုင်းခြင်းမပြုတော့နှဲ့ယောက်ကြီးရှေ့မှဖြတ်၍သူ့ကိုစက်သားဟင်းချက်ပြီးခဲ့သောဥထုံးလူနဲ့ဆုံးမကြီးဒေါ်ကြုံအိမ်ဘက်သို့ဦးတည်ပြီး လျှောက်လန်းလာခဲ့ပြန်လေဥထုံးလူအိမ်ရှိမီးကွက်လတ်မှာထွက်၍နှီးပြာနေတာကိုအစင်တင်တွေ့ရသဖြင့်ဖြိုးဥထုံးလူခမည်းတော်ချင်းပြန်ရပြီမဟုတ်လားရပါပြီဆရာကြီးကျုပ်တို့တည်းကိုအလို့ကိုလို့ကြတာပဲဗျာဒါဆိုလဲပြည်တာပါပဲဗျာကျုပ်ကချင်းပြန်မရရင်ချင်းအသာပြန်ပေးမလို့လာတာပါဥအောင်နိုင်ကလန်တန်းရွာကိုပတ်၍အခြေအနေကြည့်ပြီးစကန်းတို့ပြန်လာခဲ့တယ်နောက်ပိုင်း လာပြေလာကိုင်ညများမှာဗိုရဲနဲ့မနီမဝေးလက်ပံမြကြီးမှစုံမီမီးစင်းလုံးကြီးစင်းကြီးတက်ချီမြင်နေရတဲ့အခါဥုံောင်းနိုင်မှစူးကတ်ရှာပြီးဖန်းစည်းဖို့မပြောတော့ပါဘူးဟုတ်ကဲ့ပါရှင်ဒီနေ့ကျမတို့ရဲ့အေးချမ်းမြမာ YouTube Channel ရာနဲ့တင်ဆက်ပေးခဲ့တဲ့စာရေးဆရာမမကြီးရဲ့စုံမီတောက်တဲ့ညဆိုတဲ့အတန်ထွတ်ဇလံအဆာဆုံးတင်ဆက်မှုဒီမာရင်ပြီးဆုံးခဲ့ပြီဖြစ်ပါတယ် နောက်ရက်ဒီမှာလေဘလူစိတ်ဝင်စားဖို့ရကောင်းတဲ့စက်လန်းဒီတင်းဆက်ပီဟုတ်မလဲဆိုတာစောက်မြောနှာစင်မို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်ချင်ပါတယ်နာစင်သူပရိသတ်များအားလုံးွှင်လန်းချမ်းမြေနိုင်ကြပါစေရှင်